้อยท่าลายไปตะมีเปียวเลยมาเนี่ยตะมีเปลี่ยนเป้เนี่ยยောက်เนี่ยพี่ตะมีเปลี่ยนเป้ตั้วยะละแม้ซะล่ะจะเต็งว่าท่าแหละตู้จี้เปียวเลยพูดท่าเนี่ยแฟชั่นอ่ะแหละครอนซ้อมละ2020มาวินน่ะเว้ยเลย18เนี่ยแหละเราจู้ซ่าอ่ะเลยดีเฉิงซ้อมนี่อ่ะยังจ่ายแกบีตะแต่ครอนยะบีเนี่ย6ล้านจ่อยังจ่ายแกเฉิงมาอะคือยังเปาะมาไฟไนมาแล้วตั้วไปมั้ยลูกအလုတ်ပြတ်ပြီးတော့သွားအပြစ်မယ်လို့တတဲ့ကဒီနေ့ကတော့ဝင်တာပဲ we are grand ပဲဒီနေ့ကတော့ဒဲမင်္ဂလာပါနောက်နေအောင်ပါဆယ်ဝစီပြောလေးထားတယ်ခေါင်းရမယ်လို့လည်းပြောလေးထားတယ်ခေါင်းရမယ်လို့လည်းမျောလေးထားပါတယ်တဲပြန်ခေါင်းလေးတဲလာစီရမယ်ရောက်ကိုရစီရမယ်မျောလေးထားတယ်တဲရရခိုင်တော့အပြည့်မျောလေးထားပါတယ်အရန်အားဖြစ်မိရဲ့တဲအမှန်တိုင်းပြောရမယ်ဆိုရင်တဲခုနကကိုရိုဖြူရဲ့ makeup line တော့အောင်မှာအရန်တိတ်ပြီးတော့အဲ့လို exciting မဖြစ်ဘူးပေါ့နော်ခုလာနေနဲ့လမ်းပါနေနဲ့ပို့ပြီးတော့ excite ဖြစ်လာတယ်နည်းနည်းရင်ခုန်မိရဲ့လက်လက်ဖျားတွေပါအေးရမျိုးဖြစ်မိရဲ့ဒါပေမဲ့အကုန်လုံးတဲ့ fan out တွေ့လိုက်တဲ့အချိန်မှာတဲ့ပုံမှန်ပွဲလိုပဲငါလုံနိုင်နေဆိုတော့စိတ်ပြန်ပြီးတော့ထဲနိုင်သွားတယ်တကယ်အားရရင်ရပါတယ်ဒီနေ့ရော feeling ကဘယ်လိုဖြစ်နေလဲ yang fresh ဖြစ်နေလား excited ဖြစ်နေလား fresh လည်းဖြစ်တယ် excited လည်းဖြစ်တယ်ဒါပေမဲ့ပျော်တဲ့ဟာပို့ပြီးတော့များတယ်တကယ်မနေ့ကပြောခဲ့တယ်လို့ပဲပေါ့နော်အရန်ဒီအချိန်ကိုစောင့်နေရအရန်ကြာခဲ့ပြီတကယ်ခေါင်းရပြီခေရ6လကျော်အရန်ကြာခဲ့အချိန်မှာအခုအရန်ပျော်ပါတယ်အခုမှဆိုသူအရန်ရင်ခုန်တယ်အစိုးရထားလိုက်ပြီတမျိုးပြောလဲမမနင်းနဲ့တမီးပြန်ပွဲနင်းရောက်နေပြီတမီးပြန်ပွဲသွားရလောက်မယ်ဆိုလားကျသိမ်းပါထားတယ်သူကြည့်ပြောလေအော်သူစောက်လာကြာနေပြီပေါ့နော် training လုပ်တဲ့ကြာနေပြီစူးစမ်းတာလည်းကြာနေပြီဆိုတော့အခုမှตุ้ยไอ้เฉิงเลี้ยวยောက်ไปซะแล้วตุ้ถ่าไปตุ้ออเลยอ้ายมัมม่าเยตะมี้เฉิงยောက်ไปซะแล้วอ่ะยาไปซะอ๋อมีมาซิโลตะมี้สุดตองเลยยังหล่าเลยโอ้อะยังเปาะดาวะเนาะดีเฟิร์สเดย์ดีแวนเจอร์ลุคก็อะกางซงลุคส่งไหนเกเรไปแล้วตะแต้เนี่ยแหละยังไลฟ์แฟนเดอร์วิสงเลี้ยวก็ผ่านดีไหนเกเรอะเพียงดีตะแต้ป่ายแม่ดีมิสแกรนด์อินเตอร์เนชั่นแนลก็โกซาอยู่ในวิสงเลี้ยวผ่านดีคุณยาด้วยตะเกเบ้วันตามีบาระครับเนี่ยထုံနေပါတယ်ပြီးတော့အခုတကယ်နေ့လဲရောက်ဆရောက်လာပြီပေါ့နော်အဲ့တော့ဟိုတတဲစားလဲဆိုရင်ရင်ခုံနေပါတယ်ရှဲဟုတ်ဒီနေ့ဒီနေ့ကလစ်လေးရောဘယ်လောက်ကြိုးစားထားလဲဘယ်လိုပုံစံမျိုးလေးဖန်တီးပေးထားလဲဒီနေ့လုတ်မှာတော့ဆိုတော့ညကတည်းကမအိပ်ပဲနဲ့လိန်ထားပေါ့နော်ပြီးတော့ဒီနေ့မှာလဲဒီရဲ့အင်ချီနဲ့ live ဖတ်တဲ့ပုံစံလေးဖြစ်အောင်ကိုထူးရဲ့ idea လေးနဲ့ပေါင်းပြီးတော့အလားဆုံးဖြစ်အောင်လိန်ပေးထားပါတယ်ရှဲခုဆိုရင်9နာရီလောက်ပေါ့နော်ဘယ်သူမှတဲ့ထင်းနဲ့အရန်အစိုးရဆိုတော့လာနိုင်မှာမလားတဲ့ဖန်တွေအတွက်တဲ့စိတ်ပူရဲဒါပေမဲ့အကုန်လုံးတနိုင်ကလေးတောင်မအိပ်ဖဲနဲ့လာကြရဲလို့ပြောရဲအဲ့တော့တကယ်အရန်ဝန်တာဟုတ်တယ်ဒီညလုံးအေးရေခေါ်လို့အော်ရေခေါ်လို့လေစစတော့အေးလို့မရဘူးအာတဖက်လို့ပုံနေရလေတထင်းအမလို့ဆိုတော့ဖက်ခဲလာရတယ်ဒါပေမဲ့သူလည်းညီလို့သွားကြုတ်လာတာပေါ့နော်သူလည်းအားပေးချင်တော့သူကတဲ့ရန်ချစ်လို့မလို့ကိုညီလို့ကတကြုတ်ပေးတာပေါ့နော်သူလည်းသွားချင်တယ်ဆိုတော့ပေါ့နော်အမလည်းဆိုတော့ခေါ်လာပေးတာပေါ့နော်တတူလာတယ်ကိုလေးကဘန်ပေါ်ကနေလာတာပေါ့နော်အဝေးပဲပေါ့နော်ဒီမှာဆိုရင်လာတာပေါ့နော်ရက်ဆိုအိမ်လို့မရနိုင်ယူပဲလောက်ကြာတယ်ရေခေါ်တော့လေတွေ့ချင်းနေပြီလဲမိုးအိမ်လို့တော့စိတ်တစားဖြစ်နေတယ်ညညဆိုအညာလုံးအိမ်လို့တော့မရဘူးအိမ်ပြောင်းသွားမှလည်းကြောက်တယ်အရန်တော်တယ်အားပေးတယ်ဘာပဲဖြစ်ဖြစ်အားပေးတယ်သူဘဝနောက်ရေတိုးတက်အောင်မဒီထက်မကညာကြီးသူဒီလောက်ငယ်ငယ်လေးနဲ့ဒီလောက်လုံနိုင်တနိုင်လောက်ကြာတယ်ပေါ့နော်လာရတယ်တနိုင်လောက်ကြာလာရတယ်မနဲ့ညတညလုံးပေါ့မအိမ်ဖ ೇನೆ လာခဲ့တယ်အရန်ရင်နေခုံတာပေါ့နော်သူတွေ့တယ်လက်တွေပါတုံတယ်ဒူးတွေပါတုံတယ်အပြင်မှာအရန်လာတယ်ချစ်စရာလည်းအရန်ကောင်းတယ်ရန်လည်းဖော်ယူတယ်တတဲကအာတတဲပေါ့နော်ဒီနေ့ဖက်ရှင်လေးကရန်လှတာပေါ့ကိုရဲ့နတ်သမီးလေးလိုပဲရန်လှတယ်သူနဲ့အရန်မိုက်တယ်သူ့ရဲ့ခန္ဓာကိုယ်လေးနဲ့သူ့ရဲ့အင်ဂျီလေးနဲ့အရန်စင်ပြေတယ်
final บ่กูเยพรี evening round เย final ปวยมาบ่เนาะแต่แม้โหไอ้ห่าสัวแทปวยได้เนาะใส่ลงชานี่บาเรอะคูแลอะกางซ้องดีอะคูดีปวยมาดีเตเตถั่วยามะดีนี่มาဆိုလို့ရှင်လဲเมคอัพလင်းရရန်စိတ်လှုပ်ရှားဘာလဲဆိုအင်ဂျီတွေလည်းအရန်လာနေတော့လေဟုတ်ကဲ့ဆိုတော့အခုတော့ဂျင်းနဲ့လာဆိုတော့ဟိုအရန်တော့ဂျင်းနဲ့နေတာမျိုးမဟုတ်ဘူးပေါ့နော်ဒါပေမဲ့ဒီထပ်ပို့ပြီးတော့အကောင်ဆုံးဖြစ်အောင်တော့ကြိုးစားသွားပါမယ်ပြီးတော့ဒီအရှိလုတ်တင်မှာဆိုလို့ရှင်လဲဒီထပ်ပို့ပြီးတော့ ठी မီတဲ့လုတ်မျိုးတွေလိန်ဖို့တော့ရှိရပေါ့နော်ဟုတ်ကဲ့မြန်မြန်လေးပို့ပေးကြပါလို့ပြောရှင်းပါတယ်အခုအမြင်ပြရမယ်တတတတ